နိုင်ငံတော်အကြီးအကဲတွေကိုဂုံတည်ညှို့နှံ့အောင်အင်တာနက်စာမျက်နှာမှာပေါ်ပြခဲ့လို့အရင်အစိုးရလက်ထက်ကလည်း CID ကတရားစွဲဆိုခဲ့တဲ့ဒီအမှုဟာအစိုးရတဲ့တက်လာပြီး9လကျော်ကြာမြင့်ခဲ့ပေမဲ့အခုတည်းမပြည့်ပြတ်သေးပါဘူးအချိန်ကြာစွဲပြီးစစ်ဆေးနေတာတွေဟာသူ့အတွက်အများကြီးနစ်နာတယ်လို့ကိုလာဖုံးကပြောပါတယ်စစ်ဆေးချက်တွေဟာတစ်ဖက်ဆောင်းနှင်းစစ်ဆွဲချက်တွေသာဖြစ်ပြီးလုံကြံဖနီးတယ်ဆိုတာသိတာတယ်လို့ဆိုပါတယ်စစ်ဆွဲချက်ဆိုတာတကောတစ်ဖက်ဆောင်းနှင်းမတရားလုပ်တဲ့စစ်ဆွဲချက်တွေပေါ့နော်ကျွန်တော်ကပဲထိုးချတယ်သူကဆိုပြီးတော့အဲ့လိုမျိုးမတရားစစ်ဆွဲချက်တွေနောက်ပြီးတော့အခုဒီနေ့စစ်ဆွဲချက်အထင်မှာဒီအီမွန်နဲ့ချက်ဖိုင်နဲ့ပြောအပြန်အလှန်ပြောရတာဟာဒီပေါ့နော်ဟိုချက်ပေါက်တယ်ပြောရတာဟာဒီပေါ့သူကအဲ့ဒါစစ်တယ်ပေါ့နော်စစ်တယ်ဆိုတော့ချက်ပေါက်တယ်မှာပြောတဲ့အပြန်အလှန်ပြောရတာဆိုတော့ကာကရှင်နှစ်ယောက်ပဲကြည့်လို့ရတခြားလူကြည့်လို့မရဘူးအဲ့ဒါကြီးကပေါ်လာတဲ့ဆက်လုံးချံဖဏီလာမှမသိလာတယ်နောက်ပြီးတော့ကိုဖုန်းဆိုတာတုံးလာတယ်ကျွန်တော်နာမည်တစ်လုံးကိုယူပြီးတော့တုံးလာတယ်အဲ့တော့အဲ့ဒါတွေကအင်တာနက်ကိုတော့တင်လာတာလည်းရှိပေါ့နော်အဲ့ဒါတွေကကျွန်တော်လည်းကြားသိရတယ်ဆိုတော့အဲ့ဒါတွေကဟိုလုံးချံဖန်တီးလာတာပေါ့နော်ဟိုဒူတွေထင်ုံထင်မဖြစ်အောင်အမှားတွေကိုကိုယ်စားဖြစ်အောင်ပါတော့အမားတွေယုံတော့အောင်အဲ့ဒါတွေကလှုပ်ချံဖန်တီးမှာဒါတွေကိုတွေ့ရပါတယ်လက်ရှိအချိန်မှာစစ်သွေးရေးဥပဒေပုံမှ66ဂါကြီးနိုင်ငံတော်အလံဥပဒေပုံမှ16ရာဇသက်ဥပဒေပုံမှ905ခါခွေးတွေနဲ့စွဲချက်တင်ခံထားရပြီးလာမယ့်စက်တင်ဘာလ28ရက်နေ့မှာဆက်လက်စစ်ဆေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာစိုက်ဘာခရိုင်းလုံးမရှိသေးသလိုစစ်သွေးရေးဥပဒေကိုပြဋ္ဌာန်းထားပြီးမဲ့နှီးဥပဒေမထုတ်ရသေးတာကြောင့်အဆင်ပြေသလိုတရားစွဲနေကြတယ်လို့ဥရောပစံအောင်ကထောက်ပြပါရယ်အဆင်ပြေသလိုပဲဆုံးဖြတ်ချက်တွေချနေလို့တရားဥပဒေဟာအရန်အားနည်းလာပြီလို့ဆိုပါရယ် Facebook လူမှုကွန်ရက်အင်တာနက်စာမျက်နှာတွေနဲ့ပတ်သက်လို့ရှိရင်ဒီလူလူလူဟာအထူးသတိထားပါ Like လုပ်ခြင်းတော်၎င်း Share လုပ်ခြင်းတော်၎င်းအားလုံးညီညွတ်နိုင်တယ်အဲ့တော့မလိုအပ်တဲ့အမုန်းစကားတွေဟလာနိုင်ငံတော်အကြီးအကဲတွေကိုထိခိုက်နေနိုင်တဲ့ကိစ္စရံမျိုးတွေကိုရှောင်ကျဉ်ကြပါ။နောက်ကဆိုရင်ဟိုတယ်လီဖုန်းနံပါတ်တွေကိုရေဂျစ်စတာလုပ်ခိုင်းနိုင်ရဲ့နောက်ဆက်တွဲမှာအဲ့ဒီလိုကျူးလွန်တဲ့လူတွေစင့်ဘွားပြီးတရားဥပဒေမှာရောက်လာပါလိမ့်မယ်။အဲ့တော့ကိုရီးယားကိုအတိတရားနဲ့ကိုဒါတွေကိုဖျက်သိမ်းနေတာဖျက်သိမ်းပါအန္တရာယ်အလွန်ရှိပြီလို့ပြောချင်ပါတယ်။သို့တော့ကျွန်တော်တို့ဒီမှာ cyber crime law မရှိသေးပါဘူး။စက်တွေဥပဒေကိုပြဋ္ဌာန်းထားပါတယ်။ဤဥပဒေမထုတ်ပါသေးပါဘူး။အစင်ပြေသလိုတရားစွဲပြီးတော့အစင်ပြေသလိုဆုံးဖြတ်နေတဲ့အနေအထားတွေရှိတဲ့အတွက်ကျွန်တော်တို့ဥပဒေရောချက်တွေအများကြီးရှိပါတယ်။အဲ့ဒါကတော့သက်ဆိုင်ရာဝန်ကြီးဌာနကလုပ်ရမှာ။အဲ့တော့သက်ဆိုင်ရာဝန်ကြီးဌာနကရှိပြည်တော်စုချင်းနေချုပ်ရုံးနဲ့ဆက်တွေ့ပြီးတော့အ мян ဆုံးလုပ်ပြီးပါအခုကတော့အစင်ပြေသလိုဆွဲနေတာဗျအဲ့တော့ကျွန်တော်တို့ကလည်းအစင်ပြေသလိုလိုက်ပြီးတော့ဖြည့်ရှင်းနေရတာတိုက်ပြီးတော့ဥပဒေနီးလမ်းမကြဘူးလို့ပြောချင်ပါတယ်အဲ့ဒါပါ